အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးစတဲ့စာအုပ်ကတော့ဆရာကြီးဝင်းငိမ့်ဘာသာပြန်ဆိုရေးသားထားတဲ့ဒုက္ခဘုံဆိုတဲ့စာအုပ်ပဲဖြစ်ပါတယ်နားစင်ခံစားပြကြပါအောင်ရှင်ဒီစာအုပ်ကလေးကိုတင်ဆက်ခွင့်ပေးဖို့ဆရာကြီးဝင်းငိမ့်ကိုလေးစားစွာပန်ချအပ်ပါတယ်ရှင်အပိုင်း55ဘောလုံးကစားရမှာတဖက်အသင်းကလူသူ့ကိုကြောမတက်နိုင်အောင်ကြံ့ကြံ့ခံတတ်တဲ့နောက်တန်းကစားသမားတယောက်လိုတောင်းတင်းပြီးလေးထောင်ကျတဲ့မီယိုခေါင်းပေါ်ကသပင်ဖြူကိုတက်တက်ရရဖိထားတတ်တဲ့နေတန်းရဟုကစမတ်ကြတယ်ညံများတယ်ကြံ့ခိုင်းတယ်ဟီဘရုစ်ကနဲ့အင်္ဂလိပ်စကားကိုရေးရေးလဲလဲပြောတတ်ပါတယ်သူကဣသရေလမှာမွေးတာမှန်ပေမဲ့သူ့ဘဝရဲ့အချိန်တော်တော်များများကဖီလာဒဲလ်ဖီးယားမှာရှိနေခဲ့တာပါဒါကြောင့်သူအင်္ဂလိပ်စကားပြောရင်ဖီလာဒဲလ်ဖီးယားတန်ပါလာတတ်ပါတယ်။သူ့မိသားစုကဇီးယွန်းလှုပ်ရှားမှုမှာထထဲဝင်ဝင်ပါဝင်ခဲ့ကြသူတွေပေါ့။သူ့အဖိုးကဖုန်းတော်ကြီးတစ်ပါးဖြစ်ပြီးပိုလန်နိုင်ငံကနေဗြိတိရှ်တို့အုပ်စိုးနေတဲ့ပါလက်စတိုင်းသို့1920ပြည့်နှစ်မှာပြောင်းရွှေ့လာခဲ့တာပါ။သူ့အဖေကသမိုင်းပါမောက်ခဖြစ်ပြီးစပိန်တို့ကြီးစိုးစဉ်ကာလကကျူးတွေနှိမ့်ဆက်ညှဉ်းပန်းခံခဲ့ရပုံအကြောင်းရေးဖွဲ့ထားတဲ့စာအုပ်နဲ့လူသိများပါတယ်။လှုပ်ရှားမှုစတဲ့ကာလမှာခေါင်းဆောင်တယောက်ဖြစ်လာခဲ့ပါတယ်။လော့ကီရေးရာများကိုသာကြားနေရတဲ့မိသားစုကပေါက်ဖွားလာသူဖြစ်ပေမဲ့နေတန်ယာဟုကသူ့အဖေရဲ့နိုင်ငံကာကွယ်လိုတဲ့စိတ်ဓာတ်အမွေဆက်ခံနိုင်ခဲ့ပါတယ်။သူကအထူးတပ်ဖွဲ့တွေဖွဲ့တဲ့အချိန်မှာ IDF တပ်ဖွဲ့ဝင်တယောက်ဖြစ်လာခဲ့ပါတယ်။1983ခုနှစ်မှာဖြစ်ပွားတဲ့ယွမ်ကီပါစစ်ပွဲမှာကိုရိုင်းကိုကြပါဝင်ဆင်နွှဲခဲ့ပါတယ်။သူ့အကိုကတော့သူရဲကောင်းတရားအဖြစ်1986ခုနှစ်ကဖြစ်ပွားခဲ့တဲ့အန်တဗီအပိုင်စီးမှုဖြစ်စဉ်မှာကြာဆုံးခဲ့ပါတယ်။ Israel Commando တွေကပါလက်စတိုင်းအကြမ်းဖက်သမားများအပိုင်စီးထားတဲ့ပြင်သစ်လေကြောင်းလိုင်းမှာခရီးသည်102ယောက်တို့ကိုကယ်ထုတ်ခဲ့ရပါတယ်။နေတန်ယာဟုကသူဖခင်ရင်ထဲမှာကိန်းအောင်နေတဲ့အာရက်များအပေါ်မုန်တိစိတ်ကိုအမွေဆက်ခံခဲ့တယ်လို့ပြောနိုင်ပေမဲ့သူ့အမုန်းစိတ်ကသူ့အဖေထက်ပြင်းထန်မလားမပြောတတ်ပါဘူး။သိကြတာကတော့သူကသူ့ပတ်ဝန်းကျင်ကိုနိုင်ငံရေးသမားများနဲ့သာတိဆောက်ထားပါတယ်။သူခံယူချက်က AIPAC အဖွဲ့ဝင်တွေနဲ့ကတော့ကိုက်နေတာပါပဲ။ Republican တွေလက်ရရင်နဲ့ American တတိတွေနဲ့လည်းအတူတူပါပဲ။နေတန်ယာဟုကသူထင်ရဆိုင်တဲ့သူတယောက်ဆိုရင်လည်းမမှားပါဘူးဥပမာဆိုပါတော့ကျွန်တော်သမရရွေးကောက်ပွဲနိုင်ပြီဆိုတော့ချက်ချင်းနှိပါလောက်ပဲရှီကာဂိုလေစိတ်ကိုလာရောက်ပြီးဂုဏ်ပြုစကားဆိုပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဣသရေလလိုလားသူတယောက်ဖြစ်ပြီးအီလီနွိုက်မှာပြည်နယ်ဥပဒေတစ်ခုပြုတော့ကျွန်တော်လှိုက်လိုက်လဲလဲထောက်ခံခဲ့တာကိုသူသိလို့ပါသို့တော်သူကဂျူးတွေနဲ့ပတ်သက်လို့ကတော့သူအမြင်ကိုဘယ်တော့မှအလျှော့ပေးခဲ့သူမဟုတ်ပါဘူး။အမေရိကန်နိုင်ငံရေးနဲ့အကျွမ်းဝင်သူလည်းဖြစ်တာကြောင့်ကျွန်တော်တို့ဒီမိုကရက်တစ်တွေကြီးစိုးနေသမျှကာလပတ်လုံးတော့ယဉ်နီနေမှာပါပဲ။ကျွန်တော်ကနေတန်ယာဟုနဲ့တယ်လီဖုန်းနဲ့ရောသူဝါရှင်တန်ကိုလာလေစဉ်ကပါဆွေးနွေးပူပါတယ်။ကျွန်တော်တို့နှစ်ယောက်ကကဘာကြီးအပေါ်အမြင်ချင်းမတူကြပါပဲ။ဆွေးနွေးလို့ကောင်းပါတယ်။သူကအီရန်ဟာဣသရေလရဲ့လုံခြုံမှုကိုအများဆုံးချိန်ချောင်နေသူလို့မြင်တဲ့အတွက်တဟီယန်ကိုနျူကလ িয়ার လက်နက်မရစေရအောင်ထိမ့်သိမ်းကာကွယ်ပေးမယ်လို့သဘောတူလိုက်ပါတယ်။ဒါပေမဲ့ပါလက်စတိုင်းနဲ့ငြိမ်းချမ်းရေးစကားပြောဖို့ကျွန်တော်ပြောတဲ့အခါမှာတော့သူကဘာမှရေရေရရအမှမခံပါဘူး။ဣသရေလကငြိမ်းချမ်းရေးအမြဲလိုလားတယ်ဆိုတာကိုတော့သမရကြီးကိုကျွန်တော်အမှခံပါတယ်။ဒါပေမဲ့စစ်မှန်ရင်တဲ့ငြိမ်းချမ်းရေးကသာဣသရေလကိုလုံခြုံမှုပေးနိုင်ပါလိမ့်မယ်လို့ဆိုတယ်။သူကအာရက်တွေဘက်ကလည်းအလားတူသဘောထားမျိုးရှိလိမ့်မယ်လို့ပြောပြပါဗျ။သူပြောချင်တဲ့သဘောကိုကျွန်တော်နားလည်လိုက်ပါတယ်။အကယ်၍နေတန်ယာဟုကငြိမ်းချမ်းရေးစကားပြောတော့မယ်ဆိုရင်ဣသရေလကခွန်အားတောင့်တနေလို့ဖြစ်ပါလိမ့်မယ်။တစ်ဖက်ကပါလက်စတိုင်းသမ္မတအဘစ်ကတော့နိုင်ငံရေးအရာကိုအားနည်းမှုတွေရှိနေပါဗျ။သဘင်ဖြူဖြူလက်ခံမွေးဖြူဖြူရှိတဲ့အဖေကသဘောထားနှူးညံ့သူဖြစ်ပေမဲ့လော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 က်တတ်တယ်။အဖေကအာရဖက်ကို
ဖတာပါတီတည်ထောင်နိုင်အောင်ကူညီခဲ့ပါတယ်။ဒီပါတီကနောက်မှာပါလက်စတိုင်းတွေကြားထင်ရှားတဲ့ပါတီဖြစ်လာခဲ့ပါတယ်။အရဖတ်ကွယ်လွန်သွားပြီးတဲ့နောက်မှာတော့အဘက်စ်ကိုအမေရိကန်ပြည်ထောင်စုကရောအစ္စရေးကပါပါလက်စတိုင်းတွေရဲ့ကောင်းဆောင်အဖြစ်အတိအမှတ်ပြုခဲ့ကြပါတယ်။ဒါပေမဲ့သူကိုယ်တိုင်ကအစ္စရေးနဲ့ဆွေးနွေးညှိနှိုင်းဖို့မလိုလားပါဘူး။လက်စားတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာတော့သူ့လူတွေကသူ့ကိုမလိုလားကြတော့ပါဘူး။2006ခုနှစ်မှာဂါဇာကိုဟားမတ်စ်တို့လက်ပေးလိုက်ရပြီးတဲ့နောက်သူကအစ္စရေးနဲ့ငြိမ်းချမ်းရေးစကားပြောမယ်ဆိုရင်ဘာမှအကျိုးရှိလာမှာမဟုတ်ဘူးလို့မြင်လာပါတယ်။ဒါကလေနိုင်ငံရေးအရာအကအကွယ်တစ်ခုယူလိုက်တာပါပဲ။လောလောဆယ်ကျွန်တော်ရင်ထဲမှာဖြစ်ပေါ်လာတဲ့မိကွန်းကနေတန်ယာဟုနဲ့အဘက်စ်တို့ကိုငြိမ်းချမ်းရေးဆွေးနွေးဖို့ဘယ်လိုလုပ်မလဲပေါ့ရလာတဲ့အဖြေကကျွန်တော်အနေနဲ့တန်တမန်ရေးရာကျွမ်းကျင်တဲ့အဖွဲ့တစ်ဖွဲ့ကိုအားကိုးရမယ်ထိတ်ဆုံးကဆာရာဟီလာရီပေါ့သူကဒီလိုကိစ္စတွေကျွမ်းကျွမ်းကျင်ကျင်ဂရင်တွေတတ်တယ်နောက်တစ်ယောက်ကစီးနေအမတ်အများစုခေါင်းဆောင်ဟာဖြစ်တဲ့ဂျော့ချ်မီရှဲကိုအရှိအလဲပိုင်းဒေတာငြိမ်းချမ်းရေးအတွက်ကျွန်တော်ကိုစားဆောင်ရွက်ကြမယ့်အဖွဲ့အနေနဲ့ဆောင်ရွက်စေဖို့ပါပဲမီရှဲကတွန်းတွန်းတိုက်တိုက်လှုပ်တက်တဲ့သူဖြစ်ပြီးမိန်းပြည်နယ်သားလေတန်းနဲ့စကားပြောသူပါသူက1998ခုနှစ်တုန်းက Good Friday Agreement ဆိုတဲ့သဘောတူစာချုပ်ပေါ်ပေါက်လာအောင်စွမ်းဆောင်ပေးခြင်းဖြင့်ဆယ်စုနှစ်ပေါင်းများစွာအချင်းများနေကြတဲ့အိုင်ယာလန်မြောက်ပိုင်းကကက်သလစ်တွေနဲ့ Protestant တွေကြားပြည်ငြိမ်းမှုရရှိခဲ့ပါတယ်ကျွန်တော်တို့အစာပြိုးတဲ့အနေနဲ့အနောက်ဘက်ကမှ Israel ကိုစတင်လှုပ်ဆောင်နေတဲ့အစအုပ်အုပ်တစ်ခုကိုရပ်ထားခိုင်းလိုက်ပါတယ်။ဒီနေရာကနှစ်ဦးနှစ်ဖက်အငင်းပွားနေကြတဲ့နေရာလေးဖြစ်ပါတယ်။ဒီတော့တစ်ဖက်နဲ့တစ်ဖက်ဆွေးနွေးညှိနှိုင်းမှုတွေအမြန်ဆုံးဖြစ်ပေါ်လာနိုင်ပါတယ်။ဒီနေရာကဘာသာရေး၊ယုံကြည်ကိုင်းဆိုင်သူတွေအနေနဲ့အထွတ်အမြတ်ထားတဲ့နေရာဖြစ်ပြီး2009ခုနှစ်ကဆိုရင်ဒီနေရာမှာအစ္စရေးလူမျိုး3000လောက်နေခဲ့တဲ့နေရာလေးဖြစ်ပါတယ်။ဆောက်လုပ်သူတွေကအဲ့ဒီအချိန်အတော်အတွင်းမှာတေတေတက်ရှိတဲ့အဆအအုပ်ခက်သေးသေးလေးတွေကိုအနောက်ဘက်ကနဲ့ဂျေရုစလင်အရှေ့ဘက်တို့မှာစောက်ကြပါတယ်။ဒီနေရာကအရင်တုန်းကအာရဗ်ပိုင်းနယ်မြေဖြစ်ခဲ့ပြီးပါလက်စတိုင်းတို့ကတစ်ချိန်မှာသူတို့မြို့တော်အဖြစ်တည်ဆောက်ကြဖို့ရည်ရွယ်ထားတာပါ။ဒါရီအလုံးကိုနိုင်ငံရေးသမားများဂျိုဗန်ချန်နဲ့ဆောင်ရွက်ပြီးစီသွားခဲ့ပါတယ်။ဆောက်လက်ဆအဆအအုပ်ကိုရက်ခိုင်းလိုက်ရင်နေတန်ယာဟုအနေနဲ့ကြိုက်မှာမဟုတ်ဘူးဆိုတာကျွန်တော်တို့ကြိုတွက်ထားပြီးသားပါ။သိမကြပါဘူး။ဝါရှင်တန်မှာရှိနေကြတဲ့သူ့မိတ်ဆွေတွေကဒီလိုဆောက်လက်ဆကိုရက်တန့်စေခြင်းဟာဝါရှင်တန်နဲ့အစ္စရေးမဟာမိတ်ဆက်ဆံရေးကိုအားနည်းစေတယ်လို့လူသိရှင်ကြားဆွဆွဲလာကြပါလေရော။အင်ဖြူရောမှာရှိတဲ့ဖုန်းတွေမနာတဲ့မြည်နေကြတော့တာပဲ။အမျိုးသားလူကြုံရေးအဖွဲ့ဝင်တွေစီကိုသတင်းထောက်တွေကဆက်ကြ။ American Jew အဖွဲ့အစည်းတွေကဆက်ကြ။ထင်ရှားတဲ့ထောက်ခံသူတွေကွန်ကရစ်အဖွဲ့ဝင်တွေအားလုံးကငြိမ်းချမ်းရေးကိုမဆောင်ရွက်နိုင်တာပါလက်စတိုင်းတွေကြောင့်ဆိုတာသိပါရဲ့နဲ့ဘာကြောင့်အစ္စရေးတို့ဆောင်ရွက်နေတဲ့ဆောက်လုပ်ရေးလုပ်ငန်းကိုလာတားရသလဲပေါ့တညနေမှာတော့ဘင်းကအစည်းအဝေးတစ်ခုနောက်ကျပြီးမှရောက်လာပါတယ်သူ့ပုံစံကြည့်ရတာရေးကြီးတုတ်ပြနိုင်နေပါတယ်သူကစိတ်အနှောက်အယှက်တော်တော်ပေးတတ်တဲ့ဒီမိုကရက်တစ်ကွန်ကရစ်အမတ်တယောက်နဲ့တယ်လီဖုန်းနဲ့အချီအချာစကားပြောနေရလို့ဆိုပါတယ်။ကိုထင်နေသူကကိုရို့ညှိနှိုင်းပြီးမှကိုမလိုလားလို့နေမှာပေါ့လို့ကျွန်တော်ကပြောလိုက်ပါတယ်။ဟုတ်တယ်။သူကကျွန်တော်တို့ဈာဝင်ညှိနှိုင်းပြီးမှကိုမလိုလားပုံရတယ်။ဒီလိုဈာဝင်ဖိအားပေးသူတွေကိုကျွန်တော်2009ခုနှစ်အတွင်းမှာတော်တော်တွေ့ရပါတယ်။အခါအားလျော်စွာကျွန်တော်တို့ကဂျူးအသင်းအဖွဲ့တွေကခေါင်းဆောင်တွေကွန်ကရစ်အဖွဲ့ဝင်တွေကိုအင်ဖြူတော်မှာကျင်းပတဲ့အစီအဝေးတို့ဖိတ်ကြားပါရယ်ဒီနည်းနဲ့ကျွန်တော်တို့ကအစ္စရေးရဲ့လုံခြုံရေးကိုဂရုစိုက်ပါကြောင်းအစ္စရေးနဲ့အမေရိကန်ဆက်ဆံရေးခိုင်မြဲပါကြောင်းပြသပါရယ်တကယ်တော့ဆောက်လက်ဆအဆအအုပ်ဆောက်လုပ်နေတာကိုရက်ခိုင်းလိုက်တာကလည်းသိအငင်းပွားစရာမရှိပါဘူးနေတန်ယာဟုနဲ့ကျွန်တော်အမြင်ချင်းကွဲလွဲကြပါမယ်ကျွန်တော်ကအမေရိကန်ပြည်ထောင်စုနဲ့အစ္စရေးဆက်ဆံရေးမပြတ်စေရပါဘူးလို့ကျွန်တော်ကတိပေးပြီးသားပါအီရန်ကချင်းချောက်လာတဲ့အချိန်မှာအစ္စရေးကို Iron Dome လို့ခေါ်တဲ့ကာကွယ်ရေးစနစ်တည်ဆောက်ဖို့အတွက်လိုအပ်တဲ့ငွေကြေးထောက်ပံ့မယ်လို့ကတိပေးခဲ့ပါတယ်။ဒီစနစ်သာရှိမယ်ဆိုရင်
အစ္စရေးအနေနဲ့ဆီးရီးယားလုံခြုံပြန်တွေဂါဇာဒေသကနေဖြစ်သည်ဖြစ်စေဟစ်ဘိုလာတွေနေရာယူထားတဲ့လေဗနွန်အတွင်းကဖြစ်သည်ဖြစ်စေပြစ်ချနိုင်မှာဖြစ်ပါတယ်။ဒါပေမဲ့နေတန်ယာဟုကတပူပူတညံညံလုံနေတော့ကျွန်တော်တို့အချိန်တော်တော်ကုန်ပါတယ်။အစ္စရေးဝန်ကြီးချုပ်နဲ့ဆက်ဆံရတာကကျွန်တော်အနေနဲ့ဗြိတိန်၊ဂျာမနီ၊ပြင်သစ်၊ဂျပန်၊ကနေဒါတို့အပြင်တခြားမဟာမိတ်တွေနဲ့ဆက်ဆံရတာနဲ့မတူပါဘူး။ဒါပေမဲ့2009ခုနှစ်ခက်ဆော့ဆော့ပိုင်းကျွန်တော်ကိုင်ရိုမှာမိန့်ခွန်းပေးပြီးချိန်မှာတော့နေတန်ယာဟုကငြိမ်းချမ်းရေးဆွေးနွေးဖို့တကားကိုသူ့ဘာသာသူဖွင့်လာခဲ့ပါတယ်။ပထမဆုံးအချိန်အနေနဲ့နှစ်နိုင်ငံငြိမ်းချမ်းရေးဆွေးနွေးဖို့ကန့်လန့်လာခြင်းဖြစ်ပါတယ်။လအတော်ကြအောင်နေတန်ယာဟုနဲ့အဘတ်စ်တို့အပြန်အလှန်ဆွေးနွေးကြပြီးနောက်သူတို့မျက်နှာချင်းဆိုင်ဆွေးနွေးကြဖို့သဘောတူကြပါတယ်။ဆွေးနွေးမယ့်အချိန်ကနှစ်စဉ်ခေါင်းဆောင်များတွေ့ဆုံကြတဲ့ကုလသမဂ္ဂအထွေထွေညီလာခံကျင်းပတဲ့စက်တင်ဘာလမှာပါခေါင်းဆောင်နှစ်ဦးစလုံးကတရက်ကိုတရက်လေးစားသမှုတော်ရှိကြပါတယ်နေတန်ယာဟုကလူကောင်ထွက်ထွားပြီမဲ့တက်တက်တသားနေတတ်ပါတယ်အဘက်စ်ကသူ့ခံစားချက်ကိုဘယ်တော့မှသူ့မျက်နှာမှာထုတ်ဖော်မပြတတ်သလိုတော်ယုံတန်ယုံနဲ့ခေါင်းမငိမ့်တတ်သူပါကျွန်တော်ကသူတို့ကိုငြိမ်းချမ်းရေးအတွက်ဆွလွတ်တန်းနာတွေကိုဆွလွတ်ဖို့လိုကြောင်းပြောတော့နှစ်ယောက်စလုံးကမလှုံမရှက်ပါ။နောက်နှစ်လအကြာမှာတော့နေတန်ယာဟုကအနောက်ဖက်ကမ်းမှာနောက်ထပ်လူနေအင်ဂျီတွေဆောက်လုပ်ခွင့်မပြုတော့ဘဲရပ်ဆိုင်းထားမယ်လို့သဘောတူပါတယ်။သို့တော့ဂျေရုစလင်အရှေ့ပိုင်းမှာဆောက်လုပ်နေတာတွေကိုတော့ရပ်မပေးနိုင်ဘူးလို့ဆိုပါတယ်။အဘိစ်ဘက်ကလိုက်ရောမှုတွေနဲ့ပတ်သက်လို့ကျွန်တော်ကျေနပ်မှုတွေကတိတ်ကြကြမခံနိုင်ပါဘူး။နေတန်ယာဟုကအဘက်စ်ညင်းပယ်တဲ့ကိစ္စတွေကအတိတ်ပဲမရှိဘူးလို့ကြေညာလာပါတယ်။အရှိဂျေရုဆလင်မှာပါတခြားနေရာတွေကဆောက်လက်ဆအဆောက်အဦတွေကခွင့်ပြုချက်ရပြီးသားစီမံကိန်းတွေဖြစ်တယ်လို့ဆိုပါတယ်။အကယ်၍ဆောက်လက်ဆအဆောက်အဦတွေကိုဆက်မဆောက်ဖို့ထားထားမယ်ဆိုရင်သူ့အနေနဲ့တွေ့ဆုံဆွေးနွေးမှုမလုပ်နိုင်ဘူးလို့ဆိုပါတယ်။တခြားအာရက်ခေါင်းဆောင်တွေကလည်းခက်မြမြန်ပဲတန်ရောင်လိုက်လာကြပါတယ်။သူတို့သဘောထားတွေကိုအယ်ဂျာဇီးယားသတင်းဌာနကနေထုတ်ပြန်နေကြပါတယ်။ဒီသတင်းဌာနကကာတာကထိန်းချုပ်ထားတဲ့သတင်းဌာနဖြစ်ပြီးဒီဒေသရဲ့သတင်းရင်းမြစ်ဌာနတစ်ခုဖြစ်ပါတယ်။သူကအာရက်ဒေသတွေကြားမီးလောင်ရာလေးပင်လှုပ်တက်လို့နာမည်ရလာတဲ့သတင်းဌာနလည်းဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှ Fox News ကပပနဲ့နဲ့နဲ့မဲဆန္ဒရှင်လူဖြူတွေကြားမှွေနောက်တက်သလိုပါပဲ။အခြေအနေက2010မလာမှာပိုမိုရှုပ်ထွေးလာပါတယ်။အဲ့ဒီအချိန်မှာကျွန်တော်ဒုတိယသမ္မတဂျိုးဘိုင်ဒန်ကအစ္စရေးကိုချစ်ကြည်ရေးခရီးစဉ်အဖြစ်ရောက်ရှိနေခြင်းဖြစ်ပါတယ်။အစ္စရေးပြည်ထောင်ရေးဝန်ကြီးကလူနေအဆောက်အဦပေါင်း1600ကိုဂျေရုဆလင်အရှေ့ပိုင်းမှာဆောက်လုပ်ခွင့်ပြုတယ်လို့ကြေညာလိုက်ပါတယ်။နေတန်ယာဟုကတော့ဆောက်လုပ်ခွင့်ပါမစ်ပေးတာကသူ့ယုံနဲ့မဆိုင်ပါဘူးလို့ညင်းပါတယ်။ဒီလိုကြီးညာချက်ထွက်လာတော့ပါလက်စတိုင်းတွေကဆောက်လုပ်ခွင့်တွေရပ်ထားပါတယ်ဆိုတဲ့ကိစ္စကအမေရိကန်ပြည်ထောင်စုနဲ့ပေါင်းပြီးအလိန်အညာကြီးညာချက်သာဖြစ်တယ်လို့ဆွဆွဲကြပါလေရော။ဒါနဲ့ကျွန်တော်ကဟစ်လာရီကိုနေတန်ယာဟုစီကိုဖုံးဆက်ပြီးဒီကြီးညာချက်နဲ့ပတ်သက်လို့ကျွန်တော်စိတ်မကောင်းကြောင်းသူ့အစိုးရအဖွဲ့အနေနဲ့သူ့ပြည်သူတွေနေရာချထားခြင်းကိုပြသပေးပါလို့ပြောခိုင်းလိုက်ပါတယ်။အဲဒီလနောက်ပိုင်းမှာသူတုံ့ပြန်လာတာကဝါရှင်တန်မှာကျင်းပတဲ့ AIPAC ရဲ့နှစ်ပတ်လည်အစီအဝေးမှာပါမိုးချိန်တန်လို့တခဲနဲ့ဘာတန်တွေညံ့သွားစေတဲ့သူ့မိန်ကွန်းကဂျေရုဆလင်ကိုကျွန်တော်တို့ကကျူးကျော်ဝင်ရောက်တာမဟုတ်ပါဘူးဒါကကျွန်တော်တို့မြို့တော်ပါတဲ့နောက်တနေ့မှာနေတန်ယာဟုနဲ့ကျွန်တော်အိမ်ဖြူတော်မှာပဲနှစ်ယောက်ထိုင်ကြပြီးဆွေးနွေးကြပါတယ်ဖြစ်ပေါ်နေတဲ့တင်းမာမှုတွေကိုခြားပြဆွေးနွေးတဲ့အခါမှာလူနေအဆောက်အဦတွေဆောက်လုပ်ခွင့်ပါမစ်ချထားပေးလိုက်တယ်ဆိုတာကအထင်လွဲမှမှုတသက်သာဖြစ်ပြီးကျွန်တော်တို့နှစ်ယောက်တွေ့ဆုံဆွေးနွေးမှုကကန့်သက်ထားတဲ့အချိန်အတွင်းမှာပဲပြီးမြောက်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ဘက်ကပြောစရာစကားရှိနေသေးတယ်လို့နေတန်ယာဟုကလည်းပြောချင်တာတွေကြံနေပါသေးတယ်။ဒါကြောင့်ကျွန်တော်ကခဏတပြုံလာပြီးနောက်တစ်နာရီအတွင်းသူ့အဖွဲ့သားတွေနဲ့အတူရူးစ်ဘတ်ခန်းမမှာပြန်တွေ့ကြမယ်လို့ချိန်လိုက်ပါတယ်။သူကပျော်ပျော်ကြီးစောင့်နေပါမယ်လို့ဆိုတယ်။ဒုတိယအကြိမ်တွေ့ကြတဲ့အခါမှာလဲတရင်တနည်းနဲ့ဆွေးနွေးညှိနှိုင်းနိုင်ခဲ့ကြပါဗျ။
အဲ့ဒီနေ့ကကျွန်တော်တို့ဆွေးနွေးကြတာစုစုပေါင်း2နာရီကျော်ကျော်လောက်ကြာခဲ့ပါတယ်။နောက်တနေ့ကျတော့ RAM ကရုံးခန်းနဲ့ကိုတရောတော့ဘဝင်လာပြီးမီဒီယာတွေကကျွန်တော်အနေနဲ့နေတန်ရာဟုတ်ကိုတမင်တကာချိုးနှိမ်ခြင်းလို့တနားရီလောက်ဆောင်းခိုင်းထားခဲ့တာဖြစ်ပြီးအမေရိကန်နဲ့အစ္စရေးဆက်ဆံရေးပြက်ပြားအောင်လုပ်ပါတယ်လို့ဆွဆွဲကြပါတော့တယ်။ RAM ကိုပြစ်တင်မောင်းမဲ့လေးမရှိပေမဲ့ဒီတစ်ချိန်မှာတော့ကျွန်တော်တော်တော်ဒေါသထွက်မိပါတယ်။နောက်ကြောင်းပြန်ကြည့်တော့တမိုင်းမှာဘဲကောင်းဆောင်တွေကဘလို့ဇရိုက်တွေရှိခဲ့ကြသလဲလို့ကိုကိုကိုပြန်မေးမိတယ်။အာနာရလာတဲ့ကျွန်တော်တို့အားလုံးကအားလက်ချင်းရဲ့လို့လုံးဝမရှိအောင်အလုံများကြသူများဖြစ်ပြီးတနည်းပြောရရင်ဘဲကာလမှာဘာဖြစ်လာမယ်ဆိုတာရေးသားနေကြတဲ့စာရေးဆရာတွေလည်းဖြစ်ကြပါတယ်။ကျွန်တော်စဉ်းစားကြည့်တာကတော့တဦးတယောက်ချင်းစီရဲ့စိတ်ခံစားမှုနဲ့သက်ဆိုင်မယ်လို့ထင်ပါတယ်။ငယ်ဘဝကခံစားခဲ့ရလို့စိတ်ထဲမှာဆွဲထည့်နေတာတွေကသူလှုပ်ပိုင်ခွင့်ရလာချိန်မှာမသိစိတ်ကတဆင့်လှုပ်ဆောင်အကောင်အထည်ဖော်မိသွားကြတယ်လို့ထင်ပါတယ်။အခုကိစ္စကိုကျွန်တော်စဉ်းစားကြည့်လိုက်တော့အကယ်၍ဟီလရီကလင်တန်သာသမ္မတဖြစ်နေရင်ဂျော်မက်ကိန်းသာသမ္မတဖြစ်နေရင်နှစ်ဦးနှစ်ဖက်လုံးကအယုံအကြည်ရှိနေကြမယ်ထင်ပါတယ်။တဖက်မှာလည်းအစ္စရေးဝန်ကြီးချုပ်ကနေတန်ယာဟုသာမဟုတ်ပဲတခြားတယောက်ဖြစ်ခဲ့မယ်ဆိုရင်အဘတ်နေရာမှာလည်းသူမဟုတ်ပဲသူ့ထက်ငယ်ရွယ်တဲ့တယောက်ယောက်ဖြစ်နေခဲ့မယ်ဆိုရင်ခုလိုဝေဖန်စရာအကြောင်းတွေလည်းပေါ်ပေါက်လာစရာအကြောင်းရှိတော့မှမဟုတ်ဘူးထင်ပါတယ်ကျွန်တော်အခုသိလာရတာကဟီလရီနဲ့ဂျော့ဂျ်မစ်ရှဲတို့အခောက်ခအခါကသွားကြည့်ပြန်ကြည့်နဲ့လွန်းထိုးသွားလာခဲ့ကြပေမဲ့ကျွန်တော်တို့ကြံစီထားတဲ့ငြိမ်းချမ်းရေးစကားဝိုင်းက2010ဩဂတ်လနှောင်းပိုင်းအထိဘယ်ကိုမှခရီးမပေါက်သေးပါဘူး။အစ္စရေးကအင်အားတွေစောက်ထားခွင့်ချပေးထားတာကိုရပ်ဆိုင်းပေးထားတဲ့ကာလကကုန်ဖို့ရာတလသားကြံမာတော့တယ်။အဲ့ဒီအချိန်ကျမှအဘတ်ကတွေ့ဆုံဆွေးနွေးဖို့သဘောတူပါတော့တယ်။ဒီလိုသဘောတူအောင်ဂျားဝင်ဆွေးနွေးပေးတဲ့အီဂျစ်သမ္မတဟိုစနီမူဘာရက်နဲ့ဂျော်ဒန်ဘုရင်အဘဒူလာတို့ကိုကျေးဇူးအများကြီးတင်မိပါတယ်။အဘတ်ကသူပါဝင်ဆွေးနွေးမှုကအစ္စရေးအနေနဲ့သူတို့ခွင့်ပြုပြီးသားအင်အားတိစခွင့်ကိုရပ်ဆိုင်းပေးထားတာကြောင့်ဖြစ်ပြီးသူလည်းလွန်ခဲ့တဲ့6လလုံးလုံးအသုံးမချဘူးလို့ဝေဖန်ခံနေခဲ့ရကြောင်းပြောခဲ့ပါတယ်။အချိန်ဖြုံးမနေတော့ပဲနေတန်ယာဟုအဘတ်မူဘာရက်အဘဒူလာတို့ကိုအင်ဖြူတော်မှာဆွေးနွေးပွဲစတင်ခြင်းအထိမ်းအမှတ်အဖြစ်စက်တင်ဘာလ1ရက်နေ့မှာညစာတည်ခင်းခဲ့ပါတယ်။ဒီညစာစားပွဲကတကယ်ကိုအထင်အမှတ်တခုပါပဲဒီလိုဖြစ်လာအောင်စ조사ခဲ့ကြတဲ့ Hillary Mission နဲ့ဆွေးနွေးညှိနှိုင်းမှုအဖွဲ့ဝင်တွေကိုကျေးဇူးတင်ရပါတယ်အမတ်တရဖြစ်နေတဲ့ဒီအခမ်းအနားကိုမှတ်တမ်းတပ်ပုံတွေရိုက်ကူးစေတဲ့အပြင်သတင်းသမားတွေကိုလည်းတက်ရောက်သတင်းယူခွင့်ပြုခဲ့ပါတယ်ခေါင်းဆောင်လေးယောက်လုံးလည်းပြုံပြုံရွှင်ရွှင်နှွေနှွေထွေထွေရှိခဲ့ကြပါတယ်ကျွန်တော်မှကျွန်တော်တို့၅ယောက်အမတ်တရရိုက်ထားတဲ့ပုံတစ်ပုံရှိပါတယ်မူဘာရက်ရဲ့နာယီကိုတုံးပြီးနေဝင်ချိန်အတိအကျကိုစောင့်ကြည့်နေကြတဲ့ပုံပါပဲ။အဲ့ဒီကာလကမွတ်စလင်ဘာသာဝင်တို့ရဲ့ရမ်ဇန်လဖြစ်တာကြောင့်နေဝင်ပြီးမှသာဘာသာရေးအရာစားတောက်ခွင့်ရှိလို့နေဝင်ချိန်ကိုစောင့်ခဲ့ကြတာပါ။နေဝင်တော့မှသာအားလုံးနေရာယူကြပါတယ်။ Old Family Dining Room မှာအလင်းရောင်ခက်ဖြော့ဖြော့အောင်ထိုင်ကြရင်ကျွန်တော်တို့အားလုံးတယောက်တစ်လှည့်စီအနာကက်အိမ်မက်တွေအကြားအလှည့်ကြပြောကြပါတယ်ကျွန်တော်တို့ရှိကအုတ်ချုပ်သွားသူတွေဖြစ်ကြတယ်ဘီဂျင်နဲ့စတိတ်ရာဗင်နဲ့ဂျော်ဒန်ဟူစိန်တို့အကြောင်းတွေပြောကြပါတယ်သူတို့ရဲ့ရေစွမ်းသတ္တိဉာဏ်ပညာတို့အကြောင်းပြောကြတယ်မပြီးဆုံးနိုင်တဲ့ပဋိပက္ခတွေဘယ်တော့မှအိပ်ပြန်လာနိုင်တော့မှမဟုတ်တဲ့ဖခင်တွေသားတွေကိုမြေမြုပ်တကြိုကြရတဲ့အမိတွေအကြောင်းကိုလည်းပြောပြကြပါတယ်အပြင်လူတယောက်အနေနဲ့ကြည့်မယ်ဆိုရင်တော့မျောလင့်စရာကောင်းတဲ့ကာလတခုလို့ထင်ပါလိမ့်မယ်။ဆက်ဆံရေးအသစ်တခုစတင်ခြင်းပဲပေါ့။ညနဲ့လာချင်းညစာစားပွဲလဲပြီးလို့နိုင်ငံအသီးသီးကကောင်းဆောင်နေလေ။သူတို့တဲခိုရဟိုတယ်ရေးစီပြန်သွားကြချိန်မှာကျွန်တော်ကအလုပ်စပွဲမှာထိုင်ပြီးနောက်တနေ့လုပ်ရမယ့်ကိစ္စတွေစီစဉ်ရပါတယ်။စိတ်ထဲမှာတော့စိုးရိမ်ပူပန်မှုတွေကိုဖျောက်ပြစ်လို့မရနိုင်ပါဘူး။ပြောသွားကြတဲ့မိကွန်းတွေအလွတ်တဘောပြောကြတဲ့စကားတွေဒါရီအားလုံးကတကယ်ကိုမိတ်ဆွေရင်ချတွေပြောနေကြသလိုရှိခဲ့ပါတယ်ဒီလိုရင်းရင်းနှီးနှီးစကားတွေကို
သူတို့လေးယောက်လုံးအချိန်မောင်းများစွာပြောခဲ့ကြပုံမှာပါ။ကျောင်းတော်မှာရန်စရှိခဲ့သူတွေကြားမှာအစစအရာရာပြေလဲတော့မှာလို့အမေရိကန်သမ္မတစိတ်ထဲမှာထင်သွားအောင်သူတို့လုပ်ခဲ့ကြတာလား။ညစာစားပွဲအပြီးသူတို့အချင်းချင်းလက်ဆွဲနှုတ်ဆက်နေကြတာကရောဇက်စင်ပေါ်မှာတရုတ်ဆောင်ပြီးစင်နောက်မှာအဝတ်တွေလဲမိတ်ကပ်တွေဖြတ်ကြတဲ့တရုတ်ဆောင်တွေလိုများလား။သူတို့ကပါသူတို့ပြန်ရောက်သွားကြတဲ့အခါနေတန်ယာဟုကအဘက်စာငင်းချမ်းရေးလိုလားသူမဟုတ်ဘူးလို့အပြစ်တင်နေလေမလား။အဘက်စ်ကလည်းအစ္စရေးတွေကစစ်မှုခင်းတွေကျူးလွန်နေကြတဲ့သူတွေလို့အပြစ်တင်ရင်စီးပွားရေးလုပ်ငန်းတွေကြတော့တိတ်တိတ်ကလေးအစ္စရေးနဲ့စာချုပ်ချုပ်နေလေမလား။အာရက်ခေါင်းဆောင်တွေကလည်းပါလက်စတိုင်းတွေမတရားခံနေကြရတယ်လို့ကြေကြော်နေကြပေမဲ့သူတို့ကိုယ်တိုင်ကတော့အာဏာတည်မြဲရေးကိုသာကြိုးပမ်းနေကြလေမလား။ကျွန်တော်ကတော့ဂါဇာမှာပဲဖြစ်ဖြစ်အစ္စရေးတို့အခြေချနေကြတဲ့နေရာမှာပဲဖြစ်ဖြစ်ကိုင်ရိုနဲ့အမန်လန်တောင်တွေမှာရက်ဆက်ကြမ်းကြုတ်ခြင်းအနိုင်အထက်ပြုမှုခြင်းကြောက်ရွံ့ခြင်းနဲ့မုန်းတီးခြင်းတို့ကသာနားလည်ကြီးပြင်းလာကြမယ့်ကလေးတွေကိုမြင်ရောက်မိတယ်။ကျွန်တော်တွေ့ဘူးသမျှခေါင်းဆောင်တွေကတော့ဒါတွေကိုလုံးဝအရေးမထားတဲ့သူတွေကြီးပါပဲ။သူတို့ကတော့သူတို့ကဘာဟာအတွေးမှားအမြင်မှားအယူမှားတွေကင်းတဲ့ကဘာလို့ခေါ်ကြပါတယ်။အစ္စရေးနဲ့ပါလက်စတိုင်းတို့ကငြိမ်းချမ်းရေးနဲ့ပတ်သက်လို့နှစ်ကြိမ်သာမျက်နှာချင်းဆိုင်စကားပြောခဲ့ကြပူပါတယ်။တစ်ကြိမ်ကအိမ်ဖြူတော်မှာညစာအတူစားကြပြီးနောက်နေ့မှဖြစ်ပါတယ်။နောက်ဆက်နှစ်ရဲ့အကြာဒုတိယအကြိမ်အဖြစ်အီဂျစ်နိုင်ငံရဲ့အပန်းဖြေစခန်းမြို့ကလေးဖြစ်တဲ့ရှမ်းအယ်ရှိမ်မှာပါ။ဟီလာရီနဲ့မီရှဲတို့အစီရင်ခံစာအရတော့ဆွေးနွေးမှုတွေကချစ်ချင်းမြင့်မြင့်ထီရောက်မှုရှိတယ်လို့ဆိုကြပါတယ်။ကုလသမဂ္ဂကလည်းနှစ်ဖက်လုံးကိုပြန်လည်နေရာချထားရေးကိစ္စအတွက်ကူညီမယ်လို့ဆိုထားပါဗျ။အဲ့ဒါအပြင်အစ္စရေးတရှိုးတရားလို့အမေရိကန်ကယုံကြည်လို့ဖန်ဆီးထားတဲ့ဂျိုနသန်ပိုလာကိုလည်းအချိန်မစီခင်စောစောလွှတ်ပေးမယ်လို့ကုလသမဂ္ဂကဆိုပါဗျ။ဂျိုနသန်ကိုအစ္စရေးလက်ရာရင်းသူတွေကသူရဲကောင်းတရားလို့တင်စားကြပါဗျ။သို့တော့ဒါရီအားလုံးဘာမှဖြစ်မလာခဲ့ပါဘူး။အစ္စရေးကအင်ယာဆောက်လုပ်ခွင့်ပိတ်ပင်ထားတဲ့အမိန့်ကိုနောက်ထပ်ရပ်မတိုးနိုင်တော့ဘူးလို့ညှင်းဆန်လိုပါပဲ။ပါလက်စတိုင်းတွေကဆွေးနွေးပွဲကိုစွန့်ခွာသွားပါတယ်။2010ဒီဇင်ဘာလမှာအဘက်စ်ကပါလက်စတိုင်းတို့ပိုင်ဆိုင်တဲ့မြေကိုပါလက်စတိုင်းနိုင်ငံအဖြစ်အတိအမှတ်ပြုပေးဖို့ကုလသမဂ္ဂကိုတောင်းဆိုမယ်လို့ဆိုလာပါတယ်။နိုင်ငံတကာရာဇဝတ်တရားရုံးမှာအစ္စရေးတို့ဂါဇာဒေသမှာစစ်ရာဇဝတ်မှုကျူးလွန်ခဲ့တာတွေကိုလည်းတင်ပြမယ်လို့ဆိုပါတယ်။နေတန်ယာဟုကပါလက်စတိုင်းအာဏာပိုင်တွေကိုအကြက်အတဲတွေအောင်ချင်းချောက်ပါတော့တယ်။ဂျော့ဂျ်မီရှဲကကျွန်တော်ကိုအိုင်ယာလန်မြောက်ပိုင်းကိစ္စတုန်းကရက်ရှည်လာများဖြည့်ရှင်းခဲ့ကြရတာကိုတတိပေးပါတယ်။ကျွန်တော်တို့ရက်ပေါင်း900အစိုးရကြုံခဲ့ကြရပြီးပြီးချင်တော့လေတရက်ထဲနဲ့ပြီးသွားတာကိုတတိရပါသမရာကြီးတဲ့။သို့တော့ကျွန်တော်ရင်ထဲမှာတော့ငြိမ်းချမ်းရေးအတွက်ပွင့်နေပြီးသားတကားပေါက်ပိတ်သွားသလိုခံစားရပါတယ်။ကျွန်တော်ကအဘက်နေတန်ယာဟုမူရာဘက်အဘက်ဒူလာဘရင်တို့နဲ့လက်ဆောင်စားခဲ့ကြတဲ့ညစာစားပွဲကိုမကြာခဏတတိယနေ့တက်ပါတယ်။တိတိဆိုင်ဆိုင်ဆုံးဖြတ်ကြပါလျက်သူတို့ပြဿနာကိုပြေလည်အောင်မရှင်းနိုင်ခဲ့ကြပါဘူး။အရှိအလဲပိုင်းဒေသမှာပြဿနာတွေကရှိမြဲရှိနေတော့မှာပါပဲ။စိတ်ပြတ်အားငယ်နေကြမဲ့ကလေးတွေအတွက်ဖြည့်ရှင်းပြနိုင်ကြမှာမဟုတ်ပါဘူး။အင်ဗျူရောမှာကျွန်တော်တို့မကြာခဏဆွေးနွေးဖြစ်တဲ့အကြောင်းအရာကတော့နှိရှေလာများစိန်ခေါ်တိုက်ခိုက်နေတဲ့မြောက်အာဖရိကနဲ့အရှေ့အလယ်ပိုင်းဒေသအကြောင်းများပါပဲ။ရေနံထွက်တဲ့နိုင်ငံတွေကသူတို့စီးပွားရေးထိခိုက်မှာစိုးရိမ်နေကြတာဆိုတော့ကျွန်တော်တို့ကအကယ်၍သူတို့ရေနံကရတဲ့ဝင်ငွေလုံးဝမရှိတော့ဘူးဆိုရင်သူတို့ဘာလုပ်ကြမလဲလို့တွေးကြည့်ကြပါတယ်။နောက်ကျွန်တော်တို့စိတ်မကောင်းဖြစ်မိတာတခုကအမျိုးသမီးမှန်သမျှကန့်သက်ချုပ်ချယ်ထားခြင်းခံရတယ်။ကြောင်းမနေရဘူး။အလုပ်မလုပ်ရဘူး။မော်တော်ကားမောင်းခွင့်မရှိပါဘူး။ကျွန်တော်တို့တတိထားမိတာကအရက်စကားပြောတဲ့နိုင်ငံတွေမှာမျိုးဆက်တင်လူငယ်တွေသူတို့ပိတ်ပင်ထားတဲ့ဆိုဂျိုးကိုခံစားနေကြရပါတယ်။အသက်30အောက်လူတွေကစုစုပေါင်းလူဦးရေရဲ့60ရာခိုင်နှုန်းလောက်ရှိပြီးအလုပ်လက်မဲ့ပြဿနာပေါ်ပေါက်လာပါတယ်။တခြားနိုင်ငံတွေကအလုပ်လက်မဲ့နှုတ်ထက်နှစ်ဆလောက်ရှိနေပါတယ်။ကျွန်တော်တို့စိတ်ဖူတာကအာရက်နိုင်ငံတိုင်းကတက်ဦးစံပိုင်းစနစ်ကျင့်သုံးကြတဲ့
အစိုးရအဖွဲ့တွေကြီးပါပဲ။ဒီမိုကရေစီစနစ်မထွန်းကားရုံသားမကပါဘူး။အာဏာရှိသူတွေကသူတို့အုပ်ချုပ်ရတဲ့သူတွေအပေါ်မှာနိုင်ထက်စီနှင်းဆက်ဆံလေးရှိကြပါတယ်။တနိုင်ငံနဲ့တနိုင်ငံမတူကွဲပြားခြားနားကြတယ်ဆိုပေမဲ့အုပ်ချုပ်သူလူတန်းစားကတော့သူတို့လက်ထဲကအာဏာကိုအသေးဖက်တွေထားကြပါတယ်။နိုင်ငံရေးနဲ့ပတ်သက်လို့ပါဝင်ဖို့နေနေသသားထုတ်ဖော်ပြောခွင့်တောင်မရှိကြပါဘူး။ရဲတွေထောက်လန်းရေးသမားတွေကဩဇာအာဏာအပြည့်ရှိကြပါတယ်။တရားစီရင်ရေးနဲ့ပတ်သက်လို့လည်းခုခံကာကွယ်ပိုင်ခွင့်ဆိုတာမရှိသလောက်ပါပဲ။ရွေးကောက်ပွဲကမရှိသလောက်ရှားပါပြီ။ရှိပြန်ရင်လည်းအတုအယောင်သာဖြစ်ပါတယ်။သတင်းတွေပတ်သက်လို့စံစာပိတ်တာများပြီးလက်စားမှုပေါ်များလာပါတယ်။ဒီလိုအချင်းစရိုက်တွေနဲ့အုပ်ချုပ်သူလူတန်းစားတွေကခေတ်အဆက်ဆက်နှစ်ပေါင်းများစွာအုပ်ချုပ်လာခဲ့ကြတာပါ။ယုံကြည်ကိုးကွယ်ရာဘာသာတရားတူတာလူမျိုးတူတာမိသားစုအချင်းချင်းဖြစ်နေတာတွေကပင့်ကူအိမ်များလို့အနှောင့်အဖွဲဖြစ်ကုန်ပါတယ်ကျွန်တော်တို့ထောက်လန်းရေးသမားတွေရှိကြတယ်ဆိုပေမဲ့အကြမ်းဖက်တိုက်ခိုက်တဲ့သူတွေကိုသာအဓိကထားစောင့်ကြည့်နေကြတာပါကျွန်တော်တို့ဆေးလွှတ်ထားတဲ့တန်တမန်တွေကလည်းအာရက်လန်ပေါ်မှာဘာတွေဖြစ်နေကြလဲဆိုတာလောက်ပဲအာရုံရှိကြပါတယ်သူတို့ကတဆင့်တိလာရတာကသမန်အရက်သားအာရက်တွေကြားမှာမကျေနပ်မှုတွေရှိနေတယ်ဆိုတာပါပဲအရက်သားတွေအနေနဲ့တရားရေးကိစ္စဝင်ပြောပိုင်ခွင့်မရှိပါဘူးပြောမိရင်ဒုက္ခရောက်သွားနိုင်ပါတယ်ကျွန်တော်သမရအဖြစ်နဲ့သွားရောက်လဲပတ်ပြီးပြင်လာချိန်မှာဒန်နစ်ကိုကျွန်တော်ပြောခဲ့ဘူးတာရှိပါတယ်တစ်ချိန်ချင်းတနည်းအားမှာတော့ပောက်ကွဲမှုပေါ်ပေါက်လာနိုင်တယ်လို့သိလာတဲ့အသည့်နဲ့ဘာလို့ရမလဲဒါကပြဿနာပါပဲအနည်းဆုံးရာစုနှစ်တစ်ဝက်လောက်အမေရိကန်ပြည်ထောင်စုကအရှိအလယ်ပိုင်းဒေသတွေနဲ့ပတ်သက်ပြီးထားရှိတဲ့သဘောထားကကျင်းမြောင်းလွန်ပါတယ်။သူတို့တည်တည်ငြိမ်ငြိမ်ရှိနေကြပြီးကျွန်တော်တို့နိုင်ငံအတွက်ရေနံပုံမှန်ရောင်းချနေကြရင်ပြီးရောလို့သဘောထားခဲ့ကြပါတယ်။ပဋိပက္ခဆန်တဲ့ဆွတ်ဖက်မှုတွေရှိလာတာကိုလည်းအေးအေးဆေးဆေးကြည့်နေစေပဲ။ပထမဆွတ်ဖက်လာတာကဆိုဗီယက်နောက်တော့အီရန်သူတို့ကဆွတ်ဖက်မှုတွေကိုတိုးချဲ့လာကြတယ်။ဒါက97အရေးအခင်ကိစ္စပေါ်ပေါက်လာပြီးတဲ့နောက်ပိုင်းမှာပါ။ဒါတွေကိုသုံးသပ်ကြည့်ပြီးတဲ့နောက်မဟာမိတ်နိုင်ငံတွေကိုစီယုံလိုက်ပါတယ်။သူတို့ကလည်းလိုလိုလားလားပဲလက်ခံကြပြီးကျွန်တော်တို့စစ်စခန်းတွေကိုသူတို့နိုင်ငံတွေမှာလက်ခံကြတယ်။အကြမ်းဖက်တိုက်ခိုက်မှုကိုတံပြန်တိုက်ခိုက်နိုင်အောင်ကျွန်တော်တို့နဲ့ပူးပေါင်းကြပါတယ်။သူတို့ကအမေရိကန်ပြည်ထောင်စုမှာရှိတဲ့ကုမ္ပဏီတွေနဲ့စည်းဝါးဘက်တွေလည်းဖြစ်နေကြပါတယ်ကျွန်တော်တို့အမျိုးသားလုံခြုံရေးအတွက်သုံးဆွဲတဲ့ကိရိယာတွေကလည်းသူတို့ရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အလုပ်လုပ်နိုင်ခဲ့ကြပါတယ်မကြာခဏဆိုသလိုပင်တာဂွန်ကလည်းအစီရင်ခံစာတွေထုတ်ပြန်လေးရှိပါတယ်ဒီအစီရင်ခံစာတွေရဲ့ရည်ရွယ်ချက်ကအမေရိကန်ပြည်ထောင်စုရဲ့ policy အနေနဲ့အရှိအလဲပိုင်းဒေတာနဲ့ဆက်ဆံရမှာလူအခွင့်အရေးနဲ့စိုးမိုးအုပ်ချုပ်မှုအဆင်ပြေစေရေးတို့ကိုကြီးရွယ်ကြောင်းဖော်ပြပါတယ်။ဒါပေမဲ့ဆော်ဒီကအမေရိကန်ပြည်ထောင်စုကိုသွားမဲ့ကုန်တင်လေယာဉ်ပေါ်မှာပောက်ကွဲစီမဲ့ပုံထည့်လွတ်တာမျိုးဘာရိန်းမှာအခြေစိုက်ထားတဲ့ကျွန်တော်တို့ရေတပ်ပိုင်းတင်မော်တွေပေါ်မှာအီရန်ဟော်မုန်းတို့ကိုရအောင်ပောက်ကွဲစီအောင်ဖန်တီးတာမျိုးတွေလှုံ့ဆော်လာကြပါတယ်။ဒါရီနဲ့ပတ်သက်တဲ့အစီရင်ခံစာတွေကအောက်ခြေကနေတက်လာပါတယ်။ဒီတော့ကျွန်တော်တို့ကမဟာမိတ်အဖြစ်သတ်မှတ်ထားတဲ့နိုင်ငံတွေထဲမှာသစ္စာမဆောင်သိတဲ့သူတွေရှိလာပြီပေါ့အရင်ကလည်းတမိုင်းမှာဒါမျိုးကြုံခဲ့ဘူးတာတွေရှိခဲ့ပါတယ်ဒီတော့ပင်လယ်ခွေ့ဒေသမှာဟာရီကိန်းမုန်တိုင်းတိုက်မှာလားကယ်လီဖိုးနီးယားမှာတိုက်မှာလားစောင့်ကြည့်ရတော့မှာပေါ့ဒါပေမဲ့ကျွန်တော်တို့အနေနဲ့ဘယ်အချိန်ဘယ်နေရာမှာဖြစ်မယ်ဆိုတာတိတိကျကျမပြောနိုင်တာကြောင့်တကြောင်ကျွန်တော်တို့ကိုယ်တိုင်ကမတားဆီးနိုင်တာကတကြောင်လို့ကြောင့်အကောင်းဆုံးလုပ်နိုင်တာကအရေးပေါ်ဖြစ်လာခဲ့ရင်ဘာတွေလုပ်ရမယ်ဆိုတာပြင်ဆင်ထားရုံနဲ့တခုခုဖြစ်ပြီးသွားရင်လုံဆောင်ရမယ့်ကိစ္စတွေပြင်ဆင်ထားတာလောက်ပဲလုပ်နိုင်ပါတယ်။ကျွန်တော်အုပ်ချုပ်ရေးအဖွဲ့ဝင်တွေကမလွဲသာမရှောင်သာကန့်ကြမ္မာကြောင့်ရင်ဆိုင်ကြရမယ်ဆိုရင်လေအစင်းသင့်ဖြစ်အောင်ပြင်ဆင်ထားကြပါတယ်။ကိုင်ရိုမှာကျွန်တော်ပြောခဲ့တဲ့မိန့်ခွန်းကိုအခြေခံပြီးအင်တာဗျူးတွေနဲ့ပရိသတ်အမြင်တို့ကိုအခြေခံပြီးအရှိအလဲပိုင်းအစိုးရတွေကိုလူထုရဲ့တောင်းဆိုနေမှုတို့ကိုအခြေခံပြီးပြုပြင်ပြောင်းလဲကြဖို့ကိုလည်းတိုက်တွန်းခဲ့ပါဗျ။အာရက်ခေါင်းဆောင်တွေနဲ့တွေ့တဲ့အစည်းအဝေးတိုင်းမှာလည်း
ကျွန်တော်တို့ကလူအခွင့်အရေးကိစ္စကိုအမြဲတမ်းဆွေးနွေးကြပါတယ်။ပြည်ထရေးဌာနကဆိုရင်နောက်ကွယ်ကနေသတင်းသမားတွေကိုအကအကွယ်ပေးကြပါတယ်။ဒါပေမဲ့တခါတလေတော့လေအမေရိကန်ပြည်ထောင်စုကမဟာမိတ်နိုင်ငံများဖြစ်တဲ့အီဂျစ်နိုင်ငံလိုဆော်ဒီအာရေဗျနိုင်ငံလိုမျိုးတွေကိုတော့သူတို့ချိုးဖောက်တဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုတော့လူသိရှင်ကြားပြစ်တင်လေးရှိပါတယ်။အီရတ်အယ်ကိုင်ဒါနဲ့အီရန်တို့နဲ့ပတ်သက်ပြီးစိတ်ပူရတာကြောင့်အစ္စရေးရဲ့လုံခြုံရေးအတွက်လိုအပ်တာတွေကိုလည်းတိုးတိုးသိသိပံ့ပိုးပေးရပါတယ်။ဒီလိုအခြေအနေမှန်တွေကိုလက်ခံပြီးတဲ့နောက်ကျွန်တော်ကိုကျွန်တော်ပြန်အားပေးမိတာကဒါဟာအလုပ်ပဲလို့အမျိုးသမီးအခွင့်အရေးတောင်းဆိုသူတွေကိုရီယတ်မှာထောင်ချတဲ့တင်နိုင်ငံတကာလူအခွင့်အရေးအဖွဲ့အစည်းမှာတာဝန်ထမ်းဆောင်နေတဲ့နိုင်ငံသားကိုကိုင်ရိုမှာထောင်ချဖြစ်တဲ့တင်တို့ကျွန်တော်စပွဲပေါ်ရောက်လာချိန်မှာတော့ကျွန်တော်တုံ့လှုပ်မိပါတယ်။ကျွန်တော်တို့အုပ်ချုပ်ရေးအဖွဲ့အနေနဲ့အရှိအလဲပိုင်းဒေသကိုဒီမိုကရေစီရဲ့ oasis ဖြစ်လာအောင်တော့ဘလို့မှပြောင်းလဲလို့ရမှာမဟုတ်ဘူးဆိုတာကိုလည်းကျွန်တော်သိပါတယ်။သို့တော့ကျွန်တော်တို့အနေနဲ့လက်ရှိအခြေအနေကနေပြောင်းလဲလာအောင်လို့တော့စူးစမ်းကြရမှာပဲဖြစ်ပါတယ်။အဲ့ဒီလိုခံစားမိတဲ့အချိန်မှာစမန်သာပါဝါနဲ့နေ့လယ်စာအတူစားဖို့အချိန်ဖယ်ထားခဲ့ပါတယ်။ကျွန်တော်ကစီးနှိတ်မှာရှိနေစဉ်ကတည်းကသူမရဲ့ပူလစ်ဇာဆုရစာအုပ်ဖြစ်တဲ့ A Problem From Hell America and the Age of Genocide ကိုဖတ်ခဲ့ဖို့ပါတယ်။စိတ်ဝင်စားစရာကောင်းပြီးအသေးခံဘုံခွဲမှုနဲ့ပတ်သက်လို့ American အစိုးရကစိတ်ဝင်စားသင့်သလောက်မဝင်စားဖြစ်နေပုံကိုဆွေးနွေးထားပြီးရက်ဆက်ကြမ်းကြုတ်ရုပ်မာတဲ့အုပ်ချုပ်မှုစနစ်တွေပပျောက်သွားအောင်ခိုင်မာတဲ့ဦးဆောင်မှုပေးသင့်တယ်လို့ဆွေးနွေးထားတဲ့စာအုပ်ဖြစ်ပါတယ်။အဲ့ဒီအချိန်ကသူကဟာဗတ်တက္ကသိုလ်မှာသင်ကြားပို့ချနေချိန်မှာကျွန်တော်ဆက်သွယ်ကမ်းလှမ်းလိုက်ချိန်မှာသူကဝါရှင်တန်ကိုရောက်ရင်ညစာအတူစားရင်ဆွေးနွေးပါမယ်လို့သဘောတူပါတယ်တွေ့ကြတဲ့အချိန်ကျတော့သူကကျွန်တော်ထင်ထားတာထက်ငယ်နေပါတယ်အသက်30အတွင်းမှာသာရှိပါသေးတယ်အရက်ရှိရှိကလန့်ကလားနိုင်ပြီးသပင်အနီရောင်နေပါမျက်နှာပေါ်မှာတင်းထိတ်တွေရှိပြီးမျက်တောင်တွေကထူးထူးရှိရှိကြီးတွေပါရှိလိုက်တဲ့အခါမျက်အိမ်တောင်တွေကအရေးအကြောင်းတွေပေါ်လာတတ်ပါတယ်။သူကလည်းကျွန်တော်ဆွေးနွေးတဲ့ကိစ္စကိုတော်တော်စိတ်ပါပါတယ်။သူအသက်6နှစ်အရွယ်မှာသူ Irish မိခင်နဲ့အတူ American ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်ခဲ့တာဖြစ်ပြီးအထက်တန်းကျောင်းသူဘဝက Basketball ကစားခဲ့ပါတည်း။ရေးတက်ကတူကဖွင့်ရခဲ့ပြီးအလွတ်တန်းသတင်းထောက်အဖြစ် Bosnia စစ်ပွဲအကြောင်းရေးခဲ့သူဖြစ်ပါတယ်။အဲ့ဒီမှာသူတွေ့ကြုံခဲ့ရတာတွေကရရဆက်ဆက်တက်ဖြတ်မှုတွေနဲ့လူမျိုးတုံတုတ်တင်မှုတွေကြုံတွေ့ခဲ့ရပါတည်း။ဒါကြောင့်သူကဥပဒေပညာလေ့လာသင်ကြားဖို့စိတ်အားထက်သန်သွားပြီးဥပဒေပညာသားတက်မယ်ဆိုရင်ကမ္ဘာကြီးရဲ့တချို့နေရာတွေမှာပေါ်ပေါက်နေတဲ့ယူသွတ်မှုတွေကိုကာကွယ်နိုင်လိမ့်မယ်လို့ယုံကြည်ခဲ့ပါတယ်။အဲ့ဒီညနေကမမောနိုင်မပန်းနိုင်သူမှတ်ယူလာတဲ့အမေရိကန်ပြည်ထောင်စုရဲ့နိုင်ငံသားရေးမူဝါဒတွေတဲကအမားတွေပြင်ဆင်ဖို့ထောက်ပြတယ်။ဒါကြောင့်ကျွန်တော်ကသူ့ကိုကျွန်တော်နဲ့အတူပြင်ဆင်ရရှိတာတွေပြင်ရအောင်အလုပ်လာလုပ်လှည့်ပါလို့ဖိတ်ခေါ်လိုက်ပါတယ်။ကျွန်တော်တို့နှစ်ယောက်အဲ့ဒီညကစလိုက်တဲ့စကားဝိုင်းကနောက်နှစ်ပေါင်းများစွာအထိမကြာခဏပြောဖြစ်ပါတယ်။စမန်သာကကျွန်တော်စီးနှိတ်ဝန်ထမ်းတယောက်အနေနဲ့တာဝန်ထမ်းဆောင်ပြီးနိုင်ငံသားရဲ့မူဝါဒတွေကိုပါဝင်ဆွေးနွေးပေးပါတယ်။အသေးခံဘုံခွဲမှုတွေနဲ့ပတ်သက်ပြီးဒါဖာကနေအကြံပေးပါတယ်။ကျွန်တော်ဒုတိယသက်တမ်းအတွက်စီယုံရေးစင်တော်လဲပါဝင်လာခဲ့ပါတယ်။အဲ့ဒီမှာကျွန်တော်တငယ်ချင်းဇာကတ် sustain နဲ့တွေ့ပြီးအနာဂတ်ခင်မွန်လောင်ဖြစ်လာခဲ့ပါတယ်။ sustain ကလည်းကျွန်တော်အတွက်နိုင်ငံသားရေးမူဝါဒနဲ့ပတ်သက်ပြီးထိတ်တန့်အကြံပေးဖြစ်လာပါတယ်။ကျွန်တော်ကသူ့ကိုစီယုံရေးမှာပါဝင်မလို့စေတော့ပဲပြစ်ဒဏ်စီရင်တဲ့အဖွဲ့ထဲထည့်ထားလိုက်ပါတယ်။စီယုံရဲ့အဖွဲ့မှရှေ့စဉ်ကသတင်းနောက်တယောက်ကိုတရားမဝင်ပြောကြရမှာဟီလရီကလင်တန်ကိုမကောင်းဆိုရမှကြီးလို့ပြောခဲ့ဖူးပါတယ်။ရွေးကောက်ပွဲပြီးတဲ့နောက်ကျွန်တော်ကသူမကို NSC အဖွဲ့မှအကြီးတန်းယာတုပေးပြီးအမှုထမ်းစီခဲ့ပါတယ်။သူမကလည်းအကောင်းဆုံးလှုပ်ဆောင်နိုင်ခဲ့ပါတယ်။လူလုံးမပြပဲနောက်ွယ်ကနေလှုပ်ဆောင်ပေးတဲ့နေရာမှာကမ္ဘာနိုင်ငံအသီးသီးမှာလက်စားမှုတွေများပြားနေတာကိုရှော့ချနိုင်အောင်စနစ်တစ်ခုကိုသူတီထွင်ပေးခဲ့ပါဗျ။စမန်သာကအိမ်ဖြူတော်မှာအရင်နှီးဆုံးမိတ်ဆွေတယောက်ဖြစ်လာခဲ့ပါဗျ။သူမကဘင်းလိုပဲ
ကျွန်တော်လူငယ်အတွေ့အခေါ်တွေကိုအသုံးချဖြစ်အောင်လှုံ့ဆော်ပေးပါရစေ။ကျွန်တော်မှာဒီလိုအတွေ့အခေါ်တွေရှိတယ်ဆိုတာကိုသိနေတဲ့အတွက်အံ့ဩရပါတယ်။ဒါပေမဲ့ကျွန်တော်ကဆမန်သာနဲ့တဖြည်းဖြည်းအနေဝေးလာခဲ့ပါတယ်။အဲ့ဒါကပြဿနာပါပဲ။ကျွန်တော်အားလက်တဲ့အချိန်ရလို့တွေ့ပြန်ရင်လည်းသူထောက်ပြထားတဲ့ကျွန်တော်အမားတွေကိုမပြင်ရသေးလို့ပါ။အဲ့ဒါကိုသိပြန်ရင်လည်းဆမန်သာကစိတ်မကောင်းဖြစ်တတ်ပါတယ်။ဥပမာအားဖြင့် American Remembrance Day မှာကျွန်တော်မိန့်ခွန်းပြောတော့20ရာစုအသီးခံပုံခွဲသမား American တဦးက Tuck တို့လက်မှာအသီးခံပုံခွဲခဲ့ဆိုတဲ့အကြောင်းထည့်မပြောခဲ့ပါဘူးဒီအကြောင်းကိုဆမန်သာကသူ့စာအုပ်ထဲမှာထည့်ရေးခဲ့ပါတယ်ဘာကြောင့်ထည့်မပြောရတာလဲဆိုတာကလည်းကျွန်တော်မှာအကြောင်းပြချက်ခံခိုင်လုံလုံရှိပါတယ်အဲ့ဒီအချိန်က Tuck တွေကတော်တော်စိတ်ထိတ်ခိုင်နေကြပါတယ်ပြီးတော့ကျွန်တော်ကလည်းအမေရိကန်တပ်တွေကိုအီရက်ကနေစုခွာဖို့အတွက်သမ္မတအာဒိုဂန်နဲ့ညှိနှိုင်းနေခြင်းဖြစ်နေလိုပါပဲ။ဒါပေမဲ့ဆမန်သာကတော့အထက်မပြောမိတဲ့ကျွန်တော်ကိုအနေရခက်လာအောင်အထီးဖြစ်တင်စကားဆိုပါရယ်။ဒါပေမဲ့ဆမန်သာရှိနေခြင်းကကျွန်တော်တတိလစ်သွားတဲ့ကိစ္စတွေကိုထောက်ပြပေးဖို့ရတာကြောင့်အဆင်ပြေစေပါရယ်။2010မီလာမှာကျွန်တော်တို့နှစ်ယောက်လေးလေစားအတူတူစားပြကြတော့ဆမန်သာကအရှိအလေပိုင်းကိစ္စဆွေးနွေးဖို့အစဉ်သင့်ပြင်ဆင်လာခဲ့ပါတယ်။တိတိကျကျပြောရရင်တော့အီဂျစ်နိုင်ငံမှာအစိုးရကအရေးပေါ်အခြေအနေနောက်ထပ်နှစ်နှစ်သက်တမ်းတိုးပြီးအုပ်ချုပ်လာခဲ့တာမူဘာရက်ရွေးကောက်ခံရပြီးတဲ့1981ခုနှစ်ကလေးကဖြစ်ပေမဲ့အမေရိကန်ပြည်ထောင်စုအနေနဲ့တရားဝင်ဘာမှပြောတာမျိုးမရှိတာကိုထောက်ပြပါတယ်။အာနာရှင်ဩဇာကိုကျင့်သုံးပြီးအရေးပေါ်အခြေအနေကြီးညာနေခြင်းကအီဂျစ်နိုင်ငံသားတွေအတွက်ဖွဲ့စည်းပုံအခြေခံဥပဒေကအနှင်းထားတဲ့နိုင်ငံသားတွေရဲ့အခွင့်အရေးကိုထိပါစေတယ်လို့ထောက်ပြပါရယ်။ကျမနားလေတယ်လို့ပြောရရင်တော့ဒီလိုအရေးပေါ်အခြေအနေကြီးညာတယ်ဆိုတာကသူတို့မှာအကြောင်းတစုံတရာရှိမှာပါ။ဒါပေမဲ့ဘာအကြောင်းလဲ။ဒီလိုကြီးညာထားရုံနဲ့ပြဿနာကပြီးသွားရောလားဆိုတာကိုတော့ဘသူကမှမမေးပါဘူးလို့ဆမန်သာကထောက်ပြပါရယ်။ကျွန်တော်ကတကယ်တော့ကျွန်တော်အနေနဲ့ပြောခဲ့ဘူးတယ်လို့ပြောပြပါရယ်ကျွန်တော်ကိုယ်တိုင်ကလည်းမူဗာရက်ကိုလိုလားသူတော့မဟုတ်ပါဘူးဒါကြောင့်ဥပဒေတစ်ခုကိုနှစ်ပေါင်း30လောက်အထိပြဋ္ဌာန်းထားတာကဘာမှအသုံးမဝင်နိုင်ဘူးလို့ပြောခဲ့ဘူးတယ်စမန်သာကိုတော့ကျွန်တော်ကအမေရိကန်အစိုးရကဘာနဲ့တူတယ်လဲဆိုတော့ပင်လယ်ကူးသင်္ဘောများလို့ပဲစပီဘုတ်လို့မဟုတ်ဘူးသူ့လမ်းကြောင်းကိုချက်ချင်းပြောင်းလို့မရဘူးဒေတာတစ်ခုကိုချင့်ကပ်မဲ့ပုံစံပြောင်းခြင်းနဲ့ဆိုရင်အချင်းယူပြီးနီးလန့်တွေပြင်ဆင်ရတယ်။သိစင်တဲ့အချက်အလက်တွေကိုပင်တဂွန်နဲ့ထောက်လန်းရေးတွေစီကနေယူရတယ်။ပြီးတော့မှကိုပြောချင်တဲ့မဟာမိတ်နိုင်ငံကိုချပြရတယ်။ဒီတော့မှသူတို့လည်းအချင်းယူပြင်ဆင်ကြရတာပေါ့။ဒါဆိုရင်အဲ့ဒီကိစ္စတွေကိုဘယ်သူလုပ်နေပြီလဲလို့ဆမန်သာကမေးလာပါတယ်။ကျမပြောတာကအခုသမရာကြီးပြောထားတဲ့လုပ်ငန်းစဉ်ကိုပေါ့။ကျွန်တော်ပြုံးလိုက်ပါတယ်။သူ့ခေါင်းထဲမှာတွေးစရာရသွားပြီပေါ့။သိမကြပါဘူးဆမန်သာနဲ့ NSC ကအပေါင်းအသင်းတွေဖြစ်ကြတဲ့ Dennis Rock, Gil Smith, Jeremy Weinstein တို့ပူးပေါင်းရေးထားကြတဲ့ President Study Directive အသေးစိတ်တစ်ခုကိုတင်ပြလာကြပါတယ်သူတို့တင်ပြချက်ကအရှေ့အလယ်ပိုင်းဒေသနဲ့မြောက်အာဖရိကတို့မှာလက်ရှိအုပ်ချုပ်နေတဲ့အစိုးရတွေကို American ပြည်ထောင်စုကထောက်ခံအားပေးနေတဲ့အတွက်ပြည်သူတွေထိခိုက်နစ်နာကြပုံကိုဖော်ပြထားပါတယ်ဩဂတ်စ်လမှာကျွန်တော်ကသူတို့တင်ပြထားတဲ့အချက်အလက်တွေကိုပြီးပြည်ထရေးဌာနပင်တဂွန် CIA နဲ့တခြားအစိုးရဌာနတွေကိုအဲ့ဒီနိုင်ငံတွေမှာအမေရိကန်ပြည်ထောင်စုအနေနဲ့အဓိပ္ပာယ်ရှိတဲ့နိုင်ငံရေးနဲ့စီးပွားရေးတွေပြုပြင်ပြောင်းလဲစေဖို့နှီးလန်းရှာဖွေကြပါလို့အမိန့်ထုတ်လိုက်တယ်။သို့တော့သူတို့အနေနဲ့သက်ဆိုင်ရာနိုင်ငံတွေမှာမငြိမ်မသက်မှုမပေါ်ပေါက်စေဖို့တတိထားရမယ်လို့လည်းညွှန်ကြားလိုက်ပါတယ်။အပြောင်းအလဲတွေလှုပ်ကြတဲ့အခါဘယ်နိုင်ငံမှမဆိုဒါမျိုးတွေကပေါ်ပေါက်တက်လို့ပါ NSC အဖွဲ့ကနှစ်ပတ်တစ်ကြိမ်အစီအဝေးထိုင်ပြီးအရှိအလဲပိုင်းဒေသအကြောင်းအကျွမ်းဝင်သူတွေနဲ့ဆွေးနွေးကြပါတယ်ဒီဇင်ဘာလလေးလောက်ရောက်လာတဲ့အချိန်မှာတော့လှုပ်တင်လှုပ်ထိုက်တယ်လို့တင်ပြထားတဲ့အချက်အလက်တွေကကျွန်တော်ခွင့်ပြုဖို့သာလိုပါတော့တယ်အရှိအလဲပိုင်းဒေသနဲ့ဆက်ဆံရေးကိုနေချင်းညချင်းပြောင်းလို့မရနိုင်ဘူးဆိုတာကျွန်တော်သိပါတယ်ဒါပေမဲ့အခုတော့အမေရိကန်အစိုးရရဲ့ policy ကဥတီချမ်းမှန်တဲ့စီကိုပြောင်းလာတော့မယ်ကျွန်တော်တို့ရွေးချယ်လိုက်တဲ့အချိန်ကလည်း
နည်းနည်းတော့ကောင်းလာစေလိမ့်မယ်လို့ယူဆရပါတယ်။အဲဒီလအတွင်းမှာပဲမြောက်အာဖရိကနိုင်ငံတနိုင်ငံဖြစ်တဲ့တူနီရှားမှာတစ်သီးရောက်တဲ့သူတစ်ယောက်ကစီးရဲမွဲတေမှုတန်းမခံစားနိုင်တော့လို့အစိုးရရုံတရုံရဲ့ရှေ့မှာသူ့ကိုယ်သူမီးရှို့တက်သေးပြလိုက်ပါတယ်။ဒါကအစိုးရကိုကန့်ကွက်ဆန္ဒပြခြင်းပဲဖြစ်ပါတယ်။စိတ်ဓာတ်တွေကြဆင်းလာရကနေပေါ်ပေါက်လာခဲ့တာပါ။သူသိတဲ့အစိုးရအဖွဲ့ဝင်တွေကလက်စားနေကြပေမဲ့သူတို့အတွက်ကြတော့ဘာမှစားစရာတောင်မရှိလို့တက်သေးပြလိုက်ခြင်းပါပဲ။တက်သေးသွားတဲ့သူကအသက်26နှစ်သားရှိသေးတဲ့မိုဟာမက်ဘောင်အစီစီဆိုသူဖြစ်ပြီးသူကနိုင်ငံရေးတက်ကြွလှုပ်ရှားသူမဟုတ်သလိုနိုင်ငံရေးနဲ့လုံးဝမပတ်သက်သူဖြစ်ပါတယ်။သူကတူနီရှားမှာမွေးဖွားကြီးပြင်းလာတာဖြစ်ပြီးအာနာရှင်ဇိုင်းအယ်အဘီဒီနီပင်အလီလက်အောက်မှာဖိနှိပ်ခံနေရတဲ့ပြည်သူတဦးဖြစ်ပါတယ်။မြူနစ်စပယ်ဝန်ထမ်းများကအကြိမ်ကြိမ်နှိပ်စက်ကြတဲ့အပြင်ဘယ်တရားသူကြီးရှေ့မောင်မှာမှစစ်မေးခြင်းလည်းမပြုကြပါဘူး။ဒါကိုသူစိတ်ကုံလာတာပါ။အနီးအနားမှာရက်ကြည့်နေခဲ့ကြသူတွေကတယောက်ကပြန်ပြောပြတာကတော့ဘောင်အစီစီကသူ့ကိုယ်သူတတ်မသိခင်မှာခမားတို့ကကျုပ်ကိုဘလို့အသက်မွေးဝမ်းကြောင်းစေချင်တာလဲလို့အော်ဟစ်မေးမြန်းတန်ကြားလိုက်ရတယ်လို့ဆိုတယ်။တစ်တီးတဲ့ရဲ့ဒေါသကနိုင်ငံတဝန်းလုံးမှာရက်သက်တဲ့ဘက်တော်တော်ကြအောင်တူနီရှားအစိုးရကိုဆန္ဒပြတဲ့ပွဲတွေပေါ်ပေါက်စေခဲ့ပါတယ်။2011ခုနှစ်ဇန်နဝါရီလ14ရက်နေ့မှာတော့ဘင်အလီနဲ့မိသားစုဝင်များဆော်ဒီအာရေဗျသို့ထွက်ပြေးကြပါတော့တယ်။ဒီအချိန်ကာလအတော်အတွင်းမှာပဲလူငယ်တွေရဲ့ဆန္ဒပြပွဲတွေအယ်ဂျီးရီးယား၊ယီမင်၊ဂျော်ဒန်၊အိုမန်တို့မှလည်းပေါ်ပေါက်လာပါတော့တယ်။ဒီအရေးခင်ကိုနောက်မှအာရက်ညွေဦးလို့ခေါ်တင်ခဲ့ကြပါတယ်။ဇန်နဝါရီလ25ရက်နေ့မှာကျွန်တော်ကတိုင်းပြည်ကိုမိန့်ခွန်းပြောရမှာမို့ပြင်ဆင်တဲ့အခါအရှိအလဲပိုင်းဒေသနဲ့မြောက်အာဖရိကတို့မှပေါ်ပေါက်နေတဲ့အရေးအခင်တွေကိစ္စကိုဘယ်အတိုင်းအတာအထိထည့်ပြောရမယ်ဆိုတာကိုကျွန်တော်နဲ့ကျွန်တော်အဖွဲ့တို့အငင်းအခုံဖြစ်ကြရပါတော့တယ်။လူထုရဲ့ကန့်ကွက်မှုနဲ့ဘာမှမလုပ်ဘဲထိုင်နေကြတဲ့တူနီရှားကအာဏာပိုင်တွေတော့ပြုတ်သွားပြီ။ဒါကြောင့်ဒီဒေသတဝိုက်မှာပြည်သူတွေကအပြောင်းအလဲတွေကိုမျှော်လင့်လာကြတယ်။ဒါပေမဲ့တကယ်ဖြစ်လာနိုင်ပါမလားဆိုတာကတော့မသေချာသေးပါဘူး။နောက်ဆုံးမှာတော့ကျွန်တော်မိကောမှာဝါကြတကြောင်းသာထည့်ပြောဖို့သဘောတူလိုက်ပါတယ်။ဒီညမှာရှင်းရှင်းလင်းလင်းသိအောင်ပြောလိုက်ပါရစေ။အမေရိကန်ပြည်ထောင်စုကတူနီရှားပြည်သူတွေနဲ့အတူရပ်တည်နေပါတယ်။လူထုကြားမှာဒီမိုကရေစီစိတ်ဓာတ်ကိန်းအောင်လာတာကိုလည်းထောက်ခံပါတယ်။အမေရိကန်ပြည်ထောင်စုရဲ့အမြင်အရပြောရမယ်ဆိုရင်တိသာထင်ရှားတဲ့ပြောင်းလဲမှုတွေကအီဂျစ်မှာပေါ်ပေါက်လာပါပြီ။အီဂျစ်လူငယ်တွေစုစည်းပြီးအဖွဲ့အစည်းတွေဖွဲ့ကြတယ်နိုင်ငံရေးလှုပ်ရှားတက်ကြွသူတွေရှိလာတယ်။လက်ဝဲရင်းနဲ့အတိုက်အခံပါတီတွေပေါ်ပေါက်လာတယ်။ထင်ရှားတဲ့စာရေးဆရာများအမှုပညာသမားများတို့ကလည်းတနိုင်ငံလုံးကသမရမူဘာရက်ကိုစန့်ကျင်ဆန္ဒပြဖို့လှုံ့ဆော်လာကြပါပြီ။ကျွန်တော်မိန့်ခွန်းပေးတဲ့နေ့မှာပဲလူ၅သားလောက်ရှိတဲ့အီဂျစ်နိုင်ငံသားတွေကကိုင်ရိုမြို့လယ်မှာရှိတဲ့တခရာရင်ပြင်မှာစုဝေးကြပြီးအရေးပေါ်အခြေအနေကြေညာချက်ကိုရုပ်သိမ်းပေးဖို့ပြည်သူလူထုအပေါ်ရရဆက်ဆက်အုပ်ချုပ်နေခြင်းကိုရင်ဆိုင်ဖို့နိုင်ငံရေးလှုပ်ရှားမှုများပိတ်ပင်ထားတာကိုဖယ်ရှားပေးဖို့တောင်းဆိုကြပါတော့တယ်။ထောင်ပေါင်းများစွာသောလူထုပရိသတ်တို့ကလည်းအလားတူဆန္ဒပြတောင်းဆိုကြပါတယ်။ရဲတွေကဆန္ဒပြသူတွေကိုဗက်နက်နဲ့ထိုးရေနဲ့ပတ်ရာဘာကြီးစံတွေနဲ့ပြည့်ရဲရီယိုပုံခွဲပြီးနှိမ်နှင်းကြပါတယ်။မူဗာရက်အစိုးရကဆန္ဒပြတာကိုပိတ်ပင်ရုံသာမက Facebook, YouTube တို့သုံးစွဲပြီးပြင်ပကဘာနဲ့အဆက်အသွယ်ရအောင်စ조사မှုတွေကိုလည်းပိတ်ပင်ပါတယ်။ထောင်ပေါင်းများစွာသောအီဂျစ်နိုင်ငံသားတို့ကရင်ပြင်မှာစတဲ့ချကသူတို့သမ္မတကိုဆန္ဒပြကြရင်းပါမုတ်လွတ်လပ်ခွင့်သိခါတို့ကိုတောင်းဆိုနေကြပါတယ်။ဒါကစမန်သားတို့ကျွန်တော်အတွက်ပြုစုပေးထားတဲ့ Presidential Study Directive မှာဒီလိုမဖြစ်အောင်ရှောင်ရမယ်လို့အတိအကျလမ်းညွှန်ထားပေးတာပါ။ဒီတော့ American ပြည်ထောင်စုအစိုးရကအယူအဆနှစ်ခုကြားမှာညံ့နေပါတော့တယ်။တစ်ဖက်မှာပြောင်းလဲမှုကိုတောင်းဆိုနေကြတဲ့ပြည်သူတွေတစ်ဖက်မှာကမဟာမိတ်အစိုးရအဖွဲ့မူဘာရက်ကိုယ်တိုင်ကသူ့ပတ်ဝန်းကျင်မှာပြည်သူတွေတောင်းဆိုနေကြတာတွေကိုမလွန်ဆန်နိုင်တော့ဟန်ရှိပါတယ်။ဒီအရေးအခင်းတွေပေါ်ပေါက်မလာခင်တပတ်လောက်အလိုကကျွန်တော်သူနဲ့ဖုန်းပြောပြစ်ခဲ့ပါသေးတယ်။သူကကိုကြီးစရာရှိရင်ကိုကြီးတက်ပြီး
ဂယုတဆိုင်ရှိတဲ့သူပါကျွန်တော်တို့နေရာအစ္စရေးအစိုးရနဲ့ပါလက်စတိုင်းတွေပြန်ဆွေးနွေးကြဖို့တိုက်တွန်းကြမယ်လို့သဘောရကြပါတယ်အလက်ဇန်းဒားမှာရှိတဲ့ကော့ပတစ်ခရစ်ယာန်ဘုရားကျောင်းကိုမွတ်စလင်အစိုးရသမားတွေကဘုံးခွဲခဲ့တဲ့ပြဿနာကိုလည်းဖြေရှင်းပေးဖို့ပြောခဲ့ပါသေးတယ်ဒါပေမဲ့ကျွန်တော်ကတူနီရှားမှာပေါ်ပေါက်နေတဲ့ဆန္ဒပြမှုတွေကသူ့နိုင်ငံကိုလည်းကူးစက်လာနိုင်ကြောင်းပြောတဲ့အခါမှာတော့မူဘာရက်ကအီဂျစ်ကတူနီရှားမဟုတ်ပါဘူးလို့ဆိုခဲ့ပါတယ်။သူကတကယ်လို့အစိုးရကိုတော်လှန်ဆန္ဒပြလာခဲ့ရင်လေအမြန်ဆုံးငြိမ်သက်သွားအောင်ဆောင်ရွက်မှာပါလို့ဆိုတယ်။သူ့စကားကိုနားထောင်ခြင်းအပြင်သူဟာမုန်းမံချေတာထားတဲ့သမရနန်းတော်တွေကအခန်းတစ်ခုခုကနေစကားပြောနေတာလို့မှန်းဆမိပါတယ်။အဲ့ဒီလိုအခန်းမှာသူ့ကိုကျွန်တော်ပထမဆုံးတွေ့ခွင့်ရခဲ့တာပါ။